ကျမောရှန်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့ကမ္ဘာကျချင်းဒီနေ့နဲ့ကမ္ဘာသွေးလူရှင်များနေ့ကိုခုန်ပြသောအပြင်စူပေါင်းသွေးလူရန်ပွဲကျင်းပတဲ့သတင်းဖြစ်ပါတယ်။ကမ္ဘာကျချင်းဒီနေ့နဲ့ကမ္ဘာသွေးလူရှင်များနေ့ကိုခုန်ပြသောအပြင်ရန်ကုန်တိုင်းဒေသကြီးကျချင်းဒီကြီးကြပ်မှုကော်မတီမှကျင်းပသောစူပေါင်းသွေးလူရန်ပွဲကိုမေလ28ရက်နေ့ပိုင်းကရန်ကုန်မြို့ရှိမဟာဝိဇ္ဇယစီရီတော်ဓမ္မယုံတွင်ကျင်းပကြောင်းသိရပါတယ်။အဆိုပါသွေးလူရန်ပွဲသို့ရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ဝင်ကြီးချုပ်ဦးစိုးသိန်းနဲ့တိုင်းဒေသကြီးအစိုးရအဖွဲ့ဝင်များ၊ကျန်းမာရေးဝန်ကြီးဌာနအမျိုးသားသွေးဌာနမှတာဝန်ရှိသူများ၊မြန်မာနိုင်ငံချစ်ချင်းဒီအသင်းအချင်းပြည့်အလို့အမှုဆောင်ပေါမောက်ခဒေါက်တာဒေါ်ရီတင်အထွေထွေအတွေ့အမှုပေါမောက်ခဒေါက်တာတင်စောဆိုးရန်ကုန်တိုင်းဒေသကြီးချစ်ချင်းဒီကြီးကြပ်မှုကော်မတီဥက္ကဋ္ဌဒေါက်တာစောထင်းဒုတိယဥက္ကဋ္ဌဦးတင်မောင်နဲ့ကော်မတီဝင်များတိုင်းဒေသကြီးချစ်ချင်းဒီတပ်ဖွဲ့မှုခရိုင်ချစ်ချင်းဒီကြီးကြပ်မှုကော်မတီမှတာဝန်ရှိသူများမြို့နယ်ချစ်ချင်းဒီအသင်းခွဲဥက္ကဋ္ဌများမြို့နယ်ချစ်ချင်းဒီတပ်ဖွဲ့မှုများအသင်းကျန်းမာရေးဌာနမှတာဝန်ရှိသူများချစ်ချင်းဒီစေတနာလှုပ်ရှားရှင်များတက်ရောက်ကြပါသည်စူပေါင်းသွေးလူရန်ပွဲတွင်ရန်ကုန်တိုင်းဒေသကြီးအတွင်းရှိမြို့နယ်44မြို့နယ်မှချစ်ချင်းဒီစေတနာလှုပ်ရှားရှင်200ဦးတို့ကစူပေါင်းသွေးလူရန်ခဲ့ကြရာတိုင်းချစ်ချင်းဒီကြီးကြပ်မှုကော်မတီခရိုင်ချစ်ချင်းဒီကြီးကြပ်မှုကော်မတီမြို့နယ်ချစ်ချင်းဒီအသင်းခွဲနှင့်မြို့နယ်ချစ်ချင်းဒီတပ်ဖွဲ့များမှချစ်ချင်းဒီစေတနာလှုပ်ရှားရှင်125ဦးတို့ကကုလဆောင်ရွက်ကြပြီးတိုင်းဒေသကြီးအစိုးရအဖွဲ့ကအလှူငွေ15သိန်းနဲ့ကျပ်ဥ8500လုံးကိုပံ့ပိုးကူညီကြောင်းသိရပါဗျ။ဒီသတင်းကိုတော့အောင်မြင့်ကပေးပို့ထားပဲဖြစ်ပါရဲ့ရှင်။